အားလုံးပဲကျွန်တော်တို့ AutoCAD ရဲ့ block တွေအကြောင်းလေ့လာရအောင်ကျွန်တော်တို့ဒီ block ရဲ့ definition ကိုကျွန်တော်နားလည်အောင်ရှင်းပြပေးပါမယ်နော် AutoCAD ထဲမှာတဲ့ block ဆိုတဲ့သဘောတရားကသူကဒီနာမည်အသစ်တစ်ခုနဲ့ပေါ့နော်ကျွန်တော်နာမည်အသစ်တစ်ခုနဲ့တဲ့ object တွေကိုသူက combine လုပ်ထားတယ်ပေါ့ပေါင်းစည်းထားတယ်ပေါ့ကျွန်တော် AutoCAD ထဲမှာဆွဲထားတဲ့ object တွေရှိတယ် 2D object တွေလည်းရှိတယ် 3D object တွေလည်းရှိတယ် 2D ပဲဖြစ်ဖြစ် 3D ပဲဖြစ်ဖြစ်တဲ့ object တွေအားလုံးကိုကျွန်တော်တို့ပေါင်းစည်းထားတာကို block လို့ခေါ်ပါတယ်တဲ့ block တွေကိုအဓိကအပြင်ဘယ်လိုနေရာမှာသုံးကြလဲဆိုတော့သူကဒီကျွန်တော်တို့ project ထဲမှာထပ်ခါပြန်ပါမဲ့ object တွေကိုကျွန်တော်တို့ block ဖွဲ့ပြီးတော့သုံးလို့ရတယ်သဘောတရားကထပ်ခါပြန်ပါတယ်ဆိုတဲ့သဘောတရားကဥပမာကျွန်တော်တို့ဒီ project ထဲမှာဆိုလို့ရှိရင် layout plan တွေမှာဆိုလို့ရှိရင် column လိုနေရာမျိုး door window လိုနေရာမျိုးပေါ့နော်အဲ့လိုထပ်ခါrepeat ဖြစ်မဲ့ object တွေမှာကျွန်တော်တို့က block တွေကိုထည့်ပြီးတော့သုံးကြတယ်ဟုတ်ပြီဒါဆိုရင်ဘာဖြစ်လို့ repeat ဖြစ်မဲ့ object တွေမှာ block တွေကိုထည့်ပြီးသုံးရလဲဆိုတော့ block ရဲ့သဘောတရားကသူက object တွေကိုနံပါတ်1ချက်နာမည်အသစ်တစ်ခုနဲ့ combine လုပ်ပေးတယ်ပေါင်းစည်းပေးတယ်ပေါ့ပေါင်းစည်းပေးတယ်နောက်ပြီးတော့ထပ်ခါပါမဲ့ object တွေကိုကျွန်တော်တို့ block ပဲပြီးသုံးလိုက်ခြင်းအပြင် block တစ်ခုကိုပြင်လိုက်ပြီဆိုလို့ရှိရင်တခြားသော article block တွေပါပြင်သွားတယ်အဲ့တော့ AutoCAD ရဲ့ block တွေကိုအခုပဲစပြီးတော့ကျွန်တော်အခြေခံစပြီးတော့လေ့လာရအောင်โอเคဒါဆိုရင်ကျွန်တော် AutoCAD ကိုသွားရအောင် AutoCAD ထဲမှာကျွန်တော် block တစ်ခုဖွဲ့မယ်နော်ဒီနေရာမှာ block ဖွဲ့တယ်ဆိုတဲ့နေရာမှာ AutoCAD မှာကျွန်တော်တို့ software တွေကနေပြီး install လုပ်တဲ့ကကျွန်တော်တို့သုံးဖို့အတွက် ready made ပေးထားတဲ့ block တွေလည်းရှိတယ်ဒါကလက်ရှိကျွန်တော်လုပ်ပြပေးမှာကျွန်တော်တို့လက်ရှိပေးထားတဲ့ block တွေကိုမသုံးဘဲနဲ့ကိုယ့်ဘာကိုဒီကနေပြီးတော့ block တစ်ခုစပြီးတော့ဖွဲ့မှာဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော် object ကျွန်တော်3ခုဆွဲရအောင် example အပြင်ကျွန်တော် rectangle တစ်ခုရှိမယ် object 3ခုဆွဲရစမဲ့ object တစ်ခုတည်းကိုလည်း block ဖွဲ့လို့ရပါတယ်နော်ကျွန်တော် object 3ခုဆွဲရတယ်ဆိုပေမဲ့ object တစ်ခုတည်းကိုလည်း block ဖွဲ့လို့ရတယ် example အပြင်မှာ rectangle ရှိမယ်ဟလာ circle ရှိမယ်ပြီးရင်ကျွန်တော်တို့ polygon ပေါ့နော် pol enter အနိုင်အတွက်ကိုကျွန်တော်ကသုံးထားပေးလိုက်တယ် center point click ချလိုက်တယ် eye option ကျွန်တော်တို့ရွေးလိုက်တယ်အဲ့ဒါမျိုးလေးတွေပေါ့အဲ့တော့ object တစ်ခု object တစ်ခု object တစ်ခု okay အဲ့ဒီ object 3ခုကိုကျွန်တော်တို့တစုတစည်းတဲ့နဲ့ combine လုပ်ချင်တယ်ပေါ့နော်ပေါင်းစည်းချင်တယ်ဒါဆိုရင်ကျွန်တော်က block ဖွဲ့ရအောင်နော် block ဖွဲ့လိုက်မယ် b ပေါ့ block ရဲ့ shortcut က b လို့ပြောပါတယ် b enter b enter လို့ခေါက်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကို block definition box ကြီးကြားလာပါပြီblock definition box မှာကျွန်တော်တို့နံပါတ်1ချက် name စာပေးရပါမယ်တဲ့နာမည်လေးစာပေးရအောင်ကျွန်တော်သူ့ကို b1 လို့ပေးလိုက်မယ်နာမည်ပေးတဲ့နေရာမှာကိုကြိုက်တဲ့နာမည်ပေးလို့ရတယ် b1 ဖြစ်ဖြစ် block ဖြစ်ဖြစ် b2 ဖြစ်ဖြစ်ကြိုက်တဲ့နာမည်ပေးလို့ရတယ်ဒါပေမဲ့ဒီနေရာမှာတစ်ချက်မှတ်ထားပေးရမှာကကျွန်တော်တို့ AutoCAD file ထဲမှာဖွဲ့လိုက်တဲ့ block တွေကတစ်ခုနဲ့တစ်ခုနာမည်တူလို့မရအောင်ဆိုလိုချင်တာကကျွန်တော်ကအခုဒီနေရာမှာ b1 လို့ကျွန်တော်ပေးလိုက်တယ်နောက်တစ်ခါဒီ drawing ထဲမှာပဲကျွန်တော်နောက်တစ်ခု block တစ်ခုထပ်ဖွဲ့မယ်ဆိုကြပါစို့ block တစ်ခုထပ်ဖွဲ့မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ block က b1 လို့ကျွန်တော်ထပ်ပေးလို့မရတော့ဘူးနာမည်တူရှိသွားလို့ပေါ့နော်ကျွန်တော် drawing file တစ်ခုထဲမှာနာမည်တူရှိလို့မရဘူး okay ဒါဆိုလို့ရှိရင် block တစ်ခုဖွဲ့မယ်ဆိုလို့ရှိရင်ဘာတွေလိုရလဲမလဲကြည့်ရအောင် block တစ်ခုစဖွဲ့မယ်ဆိုတော့နံပါတ်1ချက်နာမည်ပေးရမယ်နံပါတ်2ချက် bit point ပေးရတယ် bit point နော် bit point ဆိုတာကကြတော့ကျွန်တော်တို့ဒီ block တစ်ခုလုံးရဲ့ base point ကိုခေါ်တာပါဒီ block တစ်ခုလုံးရဲ့ base point ကိုဘယ်နေရာမှာထားမလဲတဲ့ဒါလို့ဆိုတော့ကျွန်တော်တို့ဒီကိုဖွဲ့တဲ့ block ရဲ့ object ရဲ့အနီးနားတော့မှာကျွန်တော်တို့ base point ပြပေးရတယ်အကယ်လို့ဒီနေရာမှာကျွန်တော်တို့က base point ပြတဲ့အဆင့်ကိုကျော်သွားတယ်ဆိုလို့ရှိရင် block ရဲ့ base point ကိုသူက drawing တစ်ခုလုံးရဲ့ coordinate 0,0 ကိုသူကအလိုလျောက် base point ဖြစ်သတ်မှတ်လိုက်တယ်အဲ့တော့ block နဲ့ကျွန်တော်ရဲ့ base point နဲ့အရန်ဝေးသွားလို့ရှိရင်လည်းအဆင်မပြေတော့ဘူးပေါ့ဒါကြောင့်မို့ကျွန်တော်တို့က block ဖွဲ့မယ်ဆိုလို့ရှိရင် block ဖွဲ့လိုက်တဲ့ base point ကို object နဲ့အရန်ဝေးလို့မရဘူး base point မပေးလို့လည်းအဆင်မပြေတော့ဘူးဟုတ်နော်အဲ့တော့နာမည်လေးပေးလိုက်ပြီးသွားပြီ base point လေးပြပြီးသွားပြီနံပါတ်3 state က select object နေရာမှာကျွန်တော်တို့အရှိမကာစာပုံလေးရှိပါတယ်ကာစာပုံလေးကိုတစ်ချက် click ပြီးတော့ကျွန်တော်တို့ block ဖွဲ့ခြင်းတဲ့ object လေးတွေကို select ပေးလို့ရတယ် page selection ပေးလို့ရတယ်လို့ window ပေးလို့ရတယ် crossing ပေးလို့ရတယ်ကိုကြိုက်တဲ့ selection mode ကိုပေးပြီးတော့ယူလို့ရတယ် selection ပေးပြီးသွားပြီဆိုလို့ရှိရင် enter ဒါဆိုရင်ကျွန်တော်နာမည်ပေးပြီးသွားပြီ bit point ပြပြီးသွားပြီ object ကို select မှတ်ပြီးသွားပြီ select မှတ်ထားတဲ့ object ရဲ့အောက်မှာ selection option လေးအောက်မှာကျွန်တော်တို့ block နဲ့ပတ်သက်တဲ့ selection method 3မျိုးရှိတယ် sorry block နဲ့ပတ်သက်တဲ့ဒီမှာရွေးချယ်တဲ့3ခုရှိပါတယ် retain နဲ့ convert to block နဲ့ delete နဲ့
အဲ့တော့ဒီ retain တို့ convert to block တို့ delete တို့ဆိုတာကျွန်တော်တို့အခု block ဖွဲ့နေတဲ့ object လေးကိုစားပြုတာပါကျွန်တော်ကလက်ရှိ block ဖွဲ့နေတဲ့ object ကိုတဲ့ retain ဆိုတာဒီတိုင်းပဲထားမှာလားတဲ့ convert to block ဖြစ်ပါ convert လုပ်မလား delete ဖြတ်ပြစ်မှာလားတဲ့ကျွန်တော်က block ဖြစ်ပြောင်းနေတာဖြစ်တဲ့အကြောင်းမလို့ convert to block ကိုရွေးထားပါတယ်ဒီနေရာလေးမှာဒီ၃ခုရဲ့အသေးစိတ်ကိုတော့ကျွန်တော်တို့ကနည်းနည်းလေးနားလည်ထားဖို့လိုတယ် retain ဆိုတဲ့အဓိပ္ပာယ်ကကြတော့ကျွန်တော်တို့ B1 ဆိုတဲ့အခုလက်ရှိဖွဲ့တဲ့ block ဒီ object ၃ခုကို block အဖြစ်တော့ပြောင်းပေးသွားမယ်ဒါပေမဲ့လက်ရှိ original object တွေကိုတော့ဒီအတိုင်းပဲဆက်လက်ထားမယ်ပေါ့ဘလို့မဖွဲ့ဘူးပေါ့ဆိုလို့တင်တာ convert to block ဆိုလို့ရှိရင်တော့လက်ရှိ၃ခုစလုံးကို block ဖြစ်ပြောင်းလဲသွားမယ် delete ဆိုလို့ရှိရင်တော့လက်ရှိကျွန်တော်တို့ block ဖွဲ့လိုက်တဲ့ object ၃ခုစလုံးကိုသူကဖြတ်ပြစ်မယ်အဲ့တော့ဒီ၃ခုကိုယူလိုက်ခြင်းအပြင်ကျွန်တော်တို့ကဟုတ်ပြီနမူနာအပြင်ကျွန်တော် retain ယူလိုက်တယ်ဆိုကြပါစို့ retain ယူလိုက်ပြီဆိုလို့ရှိရင် block ကြီးကဒီ၃ခုက block ဖြစ်မသွားဘူးလားပေါ့နော်အဲ့တော့နှစ်ခုနားလည်ရမယ်သူက original object တနည်းအားဖြင့်ကျွန်တော်တို့အခု drawing ထဲမှာမူရင်းဖွဲ့နေတဲ့ object တွေနဲ့အသစ်ဖြစ်လာမယ် block နဲ့အဲ့ဒါကိုနည်းနည်းလေးကျွန်တော်ကွဲလဲဖို့လိုတယ် retain ဆိုလို့ရှိရင်တော့ကျွန်တော်တို့လက်ရှိ original object ကဒီတိုင်းပဲဒါပေမဲ့ကျွန်တော်ခုနကဖြစ်လိုက်ဒီ၃ခုစလုံးကိုပေါင်းပြီးတော့ B1 ဆိုတဲ့ block တစ်ခုတော့ဖြစ်သွားတယ်သူကနည်းနည်းလေးချုပ်သွားမှာဆိုလို့ဒီ step လေးကိုကျွန်တော်တို့နောက်တဲ့ဗီဒီယိုမှာကျွန်တော်ဆက်လက်ပြီးတော့လေ့လာရအောင်ဒါလို့ဆိုတော့ကျွန်တော်တို့ convert to block ကိုပဲရွေးထားရအောင် okay အဲ့တော့ဒီ step တွေပြီးသွားပြီဆိုလို့ရှိရင်တော့နောက်ဆုံးက step ဖြစ်တဲ့ behavior ဆိုတဲ့နေရာလေးကိုတွားရအောင် behavior အောက်မှာကျွန်တော်တို့ allow exploding ဆိုတာလေးရှိပါတယ်allow exploding အဲ့သူ့မှာကျွန်တော်တို့ chat ဆရာ၃ခုရှိတယ် annotative ရှိတယ် scale uniform ရှိတယ် allow exploding ရှိတယ်အဲ့တော့ကျွန်တော်တို့ allow exploding ကိုအမှန်ကြီးလေးချက်ထားပေးမယ် annotative နဲ့ scale uniform တွေကိုအမှန်ကြီးလောလောဆယ်ချက်ထားစရာတော့မလိုသေးဘူးနောက်ပိုင်းဒါကြမှာဒီ advanced option တွေကြမှာကျွန်တော်တို့လိုအပ်သလိုပြန်ပြီးတော့ထပ်သုံးလို့ရတယ် scale uniform နဲ့ annotative ကိုအမှန်ကြီးချက်စရာတော့မလိုပေမဲ့ allow exploding ကိုအမှန်ကြီးချက်ဖို့လိုပါတယ်ဘာကြောင့် allow exploding ကိုကျွန်တော်တို့အမှန်ကြီး block ဖွဲ့နေမှာပေးရလဲဆိုတော့ကျွန်တော်တို့ဖွဲ့ထားတဲ့ဒီ block တွေကိုကျွန်တော်တို့ကနောက်ပိုင်းမှာမလိုအပ်လို့ပြန်ပြီးတော့တစားစီပြန်ပြီးတော့ explode လုပ်ချင်တယ်ဆိုလို့ရှိရင်စောစောဖွဲ့ကလေးက allow exploding လေးအမှန်ကြီးပေးထားမှရမှာပါတကယ်လို့ကျွန်တော်တို့က allow exploding အမှန်ကြီးမပေးထားခဲ့ဘူးဆိုလို့ရှိရင်အမှန်ကြီးချက်ထားလို့မပေးထားခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ block ဖွဲ့တဲ့အခါမှာ explode လုပ်လို့မရတော့ဘူးပြန်ပြီးတော့ okay ဒါက block active ပိုင်းရောက်သွားပြီဒါလို့ဆိုတော့ကျွန်တော်တို့ block တစ်ခုကိုအမှန်ကြီး allow exploding အမှန်ကြီးပေးပြီးတော့ block လေးအရင်စဖွဲ့ရအောင် discussion ဒီ block နဲ့ပတ်သက်တဲ့အကြောင်းပြုချက်တွေအထူးပြုချက်တွေကျွန်တော်တို့ဒီနေရာမှာရေးလို့ရပါတယ်ရေးလိုက်ရတယ်မရေးလိုက်ရဒီ state ကတော့ရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့စာရေးပါတယ်ဒီ block နဲ့ပတ်သက်တဲ့ unit တွေဒါမှမဟုတ် block နဲ့ပတ်သက်တဲ့ solo ရင်းတွေကျွန်တော်ရေးခဲ့လို့ရပါတယ်အားလုံးပြီးသားလို့ရှိရင် okay ဆိုတော့ဒါလေးက block တစ်ခုဖြစ်သွားပါပြီကျွန်တော်တို့ရဲ့ဒီ block တွေကို select မှတ်လိုက်တဲ့အခါမှာသူ့ရဲ့ base file ကအရင်လိုမျိုး object 3ခုဆို block 3ခုမှာ object 3ခုစလုံးမှာ grid တွေမပေါ်ဘဲနဲ့ကျွန်တော်တို့အားလုံးကလည်း combination ဖြစ်သွားသလိုကျွန်တော် base file ပြလိုက်တဲ့နေရာမှာပဲ grid တစ်ခုတည်းပဲပေါ်ပါပြီဒါကိုကျွန်တော်တို့ AutoCAD ရဲ့ block ဖယ်တယ်လို့ခေါ်ပါတယ် okay ဒါဆိုရင်ကျွန်တော်ဒုတိယဗီဒီယိုမှာဒီ block နဲ့ပတ်သက်တဲ့နောက်ထပ်အကြောင်းပြချက်တွေနောက်ထပ်ဒီ insert တွေ block ရဲ့ option တွေဆက်လက်ပြီးတော့လေ့လာရအောင်နော်အဲ့တော့ကျွန်တော် block လေးကိုကျွန်တော်နောက်တစ်ခေါက်ပြန်ဖွင့်ပြပေးပါမယ် object တစ်ခုတည်းကိုလည်း block ဖွဲ့လို့ရပါတယ်နော် object နှစ်ခုကိုလည်းပေါင်းပြီး block ဖွဲ့လို့ရတယ် object သုံးခုကိုလည်းပေါင်းပြီး block ဖွဲ့လို့ရပါတယ်နော်အဲ့တော့ဒါက block တစ်ခုဒါက block တစ်ခုဆိုတော့ကျွန်တော် beyonder block တွေကိုဝင်လိုက်တယ် block definition တွေကိုဝင်လိုက်တယ်နာမည်လေးတစ်ခုပေးလိုက်မယ်နာမည်လေးကိုတော့ကျွန်တော်တို့ကရှေ့ကဒီနာမည်တူသွားပေးလို့တော့မရပါဘူးเนาะအဲ့ဒါလေးသတိထားပေးရမယ် pick point ပြပါတယ် select object မှတ်တယ် convert to block allow exporting ပေးရမယ် description ကျွန်တော်မရေးတော့ဘူး okay အဲ့ဒါဒါလေးက block object တစ်ခုဖြစ်သွားပါပြီနော်ဆိုတော့ဒီ block လေးဖွဲ့တာကိုအရင်လေ့လာပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဗီဒီယိုနောက်တဲ့ဗီဒီယိုမှာကျွန်တော်တို့ block နဲ့ပတ်သက်တဲ့ update အကြောင်းတွေ block option တွေကိုဆက်လက်ပြီးတော့ကြည့်အောင်